นาคตดาวชาวไล่แกไม่ได้ชุกขันยุบไปจนทุกข์ให้แม่ยังนี่เนี่ยเขาเนี่ยสาวให้จนกูกูช่วยในเนี่ยสาวเนี่ยผมไม่ได้อยู่ในเมืองแล้วจนเราเล็กกูกูตีบิลเว่เทน่าแล้วที่จนเราในเซ็งไห้သူကစစ်တပ်ကအာဏာသိမ်းပြီးနောက်နှစ်ကြိမ်တိုင်တိုင်ဖမ်းဆီးခံခဲ့ရသူဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကသူ့ကိုပုံမှန်905ကာကြီးနဲ့တရားစွဲဆိုခဲ့တာပါ။ပုံမှန်905ကာကြီးနဲ့ညီဆွန်းရင်၃နှစ်ထိထောင်ဒဏ်တစ်မျိုးမျိုးဖြစ်စေငွေဒဏ်ဖြစ်စေချမှတ်နိုင်တယ်လို့ဥပဒေမှာပြဋ္ဌာန်းထားပါတယ်။သူကလုံသက်၉နှစ်ကျော်ရှိတဲ့သတင်းသမားဖြစ်ပြီးလက်ရှိအချိန်မှာ AR တိုင်းသတင်းဌာနမှသတင်းတောက်ဖြစ်လုံခြုံနေသူဖြစ်ပါတယ်။ပါဇက်ဆိုရင်ဒီမျက်နှာကိုဒီလက္ခဏာနဲ့ကျွန်တော်မျက်နှာဒီပါဇက်တွေဒီကားလေးဆိုရင်အရာခံတယ်မျက်နှာလေးသူတို့မမြင်ရတဲ့ပုံစံတို့အထိဖြစ်အောင်မှုံအောင်ကျွန်တော်ရိုက်တယ်နှာခေါင်းတွေရိုက်တယ်အတိုင်မှုကိုလည်းကျွန်တော်တို့ထားခံတယ်ထားတို့တယ်နောက်အသူ့ရဲ့ဘေးရပီရနဲ့အခုတော့ဟိုမင်္ဂလာတော်မှာတင်တတ်တယ်လို့ကြားတယ်အဲ့ကောင်တစ်ပွင့်နဲ့အဲ့အဲ့ကောင်ငယ်ပဲဒီကောင်ကလည်းကျွန်တော်ကိုစုခဏနဲ့စောင့်ခံတယ်နောက်အရှိတသွားခံလိုက်နောက်ကဟိုလိုက်ခံလိုက်ပေါ့ကျွန်တော်တို့ဆန္ဒပြပွဲတွေမှာဟိုကလေးတွေဖမ်းတယ်လို့ပဲကျွန်တော်ကိုအဲ့ရဲစခန်းမှာလုပ်တယ်အဲ့ဒါတော့မှုရမျိုးမှရဲစခန်းအဲရဲစခန်းထဲမှာပဲလုပ်တာစခန်းမှုခန်းထဲမှာပေါ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကသူ့ကို2021ခုနှစ်မေလ26ရက်မနက်အစောပိုင်းကနေအိမ်မှာဝင်ရောက်ဖမ်းဆီးခဲ့ပြီးနောက်မူဘင်ရဲစခန်းအချုပ်နဲ့မူဘင်အကျဉ်းထောင်မှာရပ်ပေါင်း100ကျော်ကြာချုံနှောင်ထားခဲ့ပါတယ်ဒုတိယကြိမ်ဖမ်းဆီးခံရခဲ့စဉ်ကမူဘင်ရဲစခန်းကအချုပ်ခန်းမှာ100ကျော်ကြာချုံနှောင်ခံခဲ့ရတာပါအဲ့ဒါကတော့တရင်တော့မဟုတ်ဘူးပဲဟိုမဟုတ်မှန်တာလို့လုပ်တာမတရားတာလို့လုပ်တာအဲ့ဒါမျိုးတွေကိုဖော်ထုတ်မဲ့ဒူတွေဆိုရင်သူအချင်းဆုံးကလူတကားပါလို့တို့တက်မထားရင်တို့တို့အချက်လက်လို့ကျွန်တော်မေးတာတက်ဆိုင်နှိမ့်ဆက်တာပုံများတယ်ကကျွန်တော်ကိုအရန်ကြောက်အောင်တုံလုံးအောင်ဆိုပြီးတို့ကျွန်တော်ကိုဘိုင်းမျိုးထိုးကြကြတယ်ခလာမျက်စက်ကဖော်သွားခေါ်သွားပြီးတော့ဟိုရောက်တဲ့အခါကျတော့အဖွဲ့ငါးပါးနဲ့ဆက်တယ်အဖွဲ့ငါးရဲ့ဝဲကဒီကနေ့ကျွန်တော်ပြောသူတို့ဒါနာရဲ့စာပါရဲ့ SP ရဲ့စာသုံးလုံးရဲ့အဲ့စစ်တက်ပဲစစ်တက်ကတော့ရဲကြီးတစ်ပါးဝေထားတယ်စစ်တက်တမဆက်တက်ကအနှစ်တစ်ချောက်ကကြော်သွားဆင့်ဆိုတဲ့မှာဦးကြည့်ပြီးတော့စစ်လာ2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပြည်ရင်းသတင်းဌာနစေကူးကိုထုတ်ဝေခွင့်ပိတ်သိမ်းတယ်လို့ကြေညာခဲ့တယ်လို့သတင်းသမား142ဦးထက်မနည်းကိုဖမ်းဆီးခဲ့ပါတယ်စစ်ကြောထိန်းသိမ်းခံရတဲ့ကာလမှာတိတ်ဆုံးသွားတဲ့သတင်းသမား3ဦးထက်မနည်းရှိနေပါတယ်အာဏာသိမ်းပုံချုပ်တွေကတော့ဖမ်းဆီးတပ်ဖြတ်မှုအများစုနဲ့ပတ်သက်ပြီးကာကွယ်ပြောဆိုလို့မရှိပါဘူးသတင်းသမားကိုအောင်မြတ်တန်းကစစ်ကောင်စီကခိုင်းနာလုပ်ပေးဖို့ချင်းကပ်ကမ်းလှမ်းမှုတွေလို့ပြောပါတယ်နောက်ကျွန်တော်အရင်ဆုံးခွန်ကြီးတာပဲခွန်ကြီးလေသူတို့နဲ့ပူပေါင်းကိုကျွန်တော်မဖမ်းခင်ခွန်ကြီးဒါပေမဲ့ကျွန်တော်တို့ကဟိုသူတို့ထင်တယ်လို့တင်တော့မဟုတ်သူတို့တွေ့ဘူးတဲ့တင်တော့လို့မဟုတ်ပတ်စံပြင်းရလဲဆိုတဲ့တင်တော့ဆိုကျွန်တော်တို့မပါဘူးနော်ဟိုတင်သေးလေးတွေအမှန်တရားကိုကျွန်တော်တို့အခုလည်းပေါ်ထုတ်တာနောက်လည်းပေါ်ထုတ်နေမှာပဲဆိုတော့ကျွန်တော်တို့တွေ့ပေါ်မှာတာကျွန်တော်ဒီလုပ်ပေးချင်အာလာတိုင်းပြည်နောက်ပိုင်းမှာကျွန်တော်ဖမ်းဆီးခံရပြီးတော့ကျွန်တော်ပြည်တွေအရထပ်ပြေးလာပါတယ်ဗျအာနာပတ်သက်ပြီးတော့ခုမိသားစုလည်းကျွန်တော်ဒီတော့ရောက်ရှိလို့နေပြီလားတရင်သမားတွေကိုပြစ်မှတ်ထားနှိပ်ကွပ်မှုကအဆုံးမသတ်သေးပါဘူးအခုနောက်ဆုံးထောင်ဒဏ်ချမှတ်ခံရတဲ့တရင်သမားတွေထဲမှာ BBC Media အရှင်မလောက်ကင်ဘူးသူမတ်တတ်ခိုင်လည်းပါဝင်ပါတယ်ရန်ကုန်ဗဟန်းမြို့နယ်တရားရုံက2022စက်တင်ဘာ15ရက်မှာရုပ်သံတရင်သမားမတ်တတ်ခိုင်ကိုပုံမှန်905ကာကြီးအရအလုံးနဲ့ထောင်ဒဏ်3နှစ်ချမှတ်ခဲ့ပါတယ်ဒါပြင်အင်းစိန်အထူးတရားရုံးကလည်းသူ့ကိုစက်တင်ဘာ28ရက်နေ့မှာမတရားအသင်းအဖွဲ့များနဲ့ဆက်သွယ်မှုပုံမှန်18အရာအလုံးနဲ့ထောင်ဒဏ်3နှစ်ထပ်မံချမှတ်လိုက်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကရန်ကုန်မြို့ကမတ်တတ်ခိုင်ကိုတနစ်ကြော်ကြဖမ်းဆီးထိန်းသိမ်းထားပြီးတဲ့နောက်မှာအခုလိုစစ်ကောင်စီလက်အောက်ခံတရားသူကြီးကထောင်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်။ NBA သတင်းဌာနရဲ့ရုပ်သံသတင်းတောက်မတ်မှုယရနာခတ်မုံမှုထုံးကိုရာဇသက်ကြီးပုံမှန်905ကာကြီးနဲ့စစ်ကောင်စီကဖမ်းဆီးစစ်ဆေးခဲ့ပြီးတဲ့နောက်ကိုလာကြော်အကြာမှာပုံမှန်90ညနေပါထပ်တိုးတရားစွဲလိုက်ပါတယ်။ရန်ကုန်တိုင်းဒေသကြီးအလုံမြို့နယ်ပန်းမင်ကြီးလမ်းမပေါ်မှာဆန္ဒပြနေတဲ့ပြည်သူတွေကိုစစ်ကောင်စီက2021ခုနှစ်ဒီဇင်ဘာလကကားနဲ့တိုက်ဖမ်းချိန်မှာတရင်ယူနေတဲ့မမှုရတနာခတ်မှုမှုထုံးလဲဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်ရှင်။